ချလာစွာသောညီကူ မောင်နှမာ ပေါင်းသူ ယနေ့ဟာ တတ္တမ တမန်သရင်မဲ့ရဲ့ စနေနေ့ ဖြစ်ပါရဲ့ မိတ်ဆွေတို့ ရောက်စီတိုင်းကို ဘုရားသခင် ကောင်းကြီး ပေးပါစေ ညီကူ မောင်နှမာ ပေါင်းသူ shine like net shine this မတူပါဘူး ကလေးငယ်ကဲ့သို့ ရိုးသားဖြူစင်တာ ကောင်းပေမဲ့ ကလေးစံတာ မကောင်းပါဘူး ကလေးငယ်လေးလို ရိုးသားဖြူစင်စွာ ပြုမှုနေထိုင်ခြင်းကကောင်းတယ်ဆိုတာသိပေမဲ့ထို့သို့ပြုမှုနေထိုင်ရန်ခက်ခဲနေတတ်ကြတယ်။ကလေးစံနာကမကောင်းဘူး။ကလေးစံနာကိုမကြိုက်ဘူးလို့ဆိုတတ်ကြပေမဲ့တခါတလေမိမိကိုယ်တိုင်ကကလေးစံစွာပြုမှုနေထိုင်တာတွေလည်းရှိသွားတတ်ပါရဲ့။ယင်းနှစ်ဖက်ရှုရတဲ့ဧဝံဂေလိကျမ်းစာတော်များမှာကလေးမိဘတွေကသူတို့ကလေးတွေကို တခေစုရဲ့တွတ်တိကောင်းကြီးပေးခြင်းခံယူရရှိနိုင်ရန်တခေစုထံသို့ခေါ်လာကြပါれထိုချင်းရာကိုမြင်တွေ့ရတဲ့တပည့်တော်ကြီးတွေကကလေးတွေကိုတားဆီးပြီးတော့မိဘတွေကိုအပြစ်တင်ကြပါれအယက်စကားနဲ့ပြောရမယ်ဆိုရင်တော့ကလေးနေရာကလေးနေခွေးနေရာခွေးနေဆိုတဲ့အထာမျိုးနဲ့ကလေးငယ်တွေကိုလူရမသွင်းမဲ့ဖဲ့ထုတ်နေခြင်းဖြစ်ပါれ အဲ့ဒီအရာကိုတခေစုကမြင်တွေ့သွားတော့တပည့်တော်ကြီးတွေပေါ်မှာအမျက်ထွက်ပြီးတော့ဘလို့မိတ်ဆိုလိုက်လဲဆိုတော့ကလေးသူငယ်တို့ကိုငှားထန်သူလာကြပါစေသူတို့ကိုမတားဆီးကြနဲ့အကြောင်းမူကားဖျားသခင်နိုင်ငံတော်သည်ဤကဲ့သို့သောသူတို့၏နိုင်ငံဖြစ်၏ဆိုပြီးတော့မိန့်တော်မူလိုက်ပါရဲ့ဖျားသခင်ရဲ့နိုင်ငံတော်ကကလေးသူငယ်များကဲ့သို့သောသူတို့၏နိုင်ငံလို့တခေစုက ကလေးသူငယ်များကဲ့သို့သောသူတို့၏နိုင်ငံလို့တခေစုကဖြစ်လို့ပြောရတာလေကလေးသူငယ်များမှာစံနမူနာယူတိုက်သောသဘောထားများနှင့်အပြုမူများရှိနေခြင်းကြောင့်ပါကလေးသူငယ်လေးတွေကယိုသားကြတယ်ပွင့်လင်းကြတယ်ရှူစင်ကြတယ်ဟမ်းမဆောင်တတ်ကြဘူးအညိုတေမထားတတ်ဖဲခွင့်လွတ်လွယ်ကြတယ်စိတ်ဆိုးပြေလွယ်တယ် ဒေါသပြေလွယ်တယ်အပြည့်ဝယုံကြည်တတ်ပြီးတော့တန်တရာမထားတတ်ကြဘူးနောက်ပြီးမိခိုးအားထားတတ်ကြပါတယ်စတဲ့အမှုခြင်းများကလေးငယ်တွေစီမှာရှိပါတယ်နောက်ပြီးကလေးတွေမှာချစ်စရာကောင်းတဲ့လေးစားစရာကောင်းတဲ့အမှုခြင်းလေးတွေလည်းရှိနေပါသေးတယ်နော်ဥပမာကလေးငယ်လေးတွေနော်ထုတ်စီးတူရန်ကစားတဲ့အခါနော်ကျင်းပေါက်တန်းကစားတဲ့အခါ ချက်ပေါင်ဝင်းပြစ်တန်းကစားရတဲ့အခါတွေမှာသူတို့စီမင်းစည်းကမ်းတွေရှိကြပါတယ်ဘသူကစပြီးတတ်မှတ်ထားတယ်ဆိုတာမသိရပါဘူးနော်စာရွက်စာရွက်တွေနဲ့ရေးဖွဲ့ပြီးတော့လက်မှတ်ထိုးထားတာတွေလည်းမရှိကြပါဘူးဒါပေမဲ့အဲ့ဒီလိုရေးမှတ်ထားခြင်းမရှိတဲ့သူတို့အသုံးပြုနေတဲ့သူတို့ရဲ့စီမင်းစည်းကမ်းကိုနော်ထိုကလေးတွေနော်သူတို့ကအပြည့်အဝ လိုက်နာတတ်ကြပါれ။တော့ထိုရာလေးတွေကလေးစားเสียချစ်เสียကောင်းလာပါれ။ဒါပေမဲ့လူကြီးတွေကကြတော့เนาะစီမင်းတွေဥပဒေတွေเนาะကဏ္ဍလုံးတွေဆိုးရာတွေလည်းရေးဆွဲပြီးတော့မလိုက်နာဘဲနဲ့ချိုးဖောက်တဲ့လူကြီးအချို့လည်းရှိတတ်ကြပါれ။ရင်စီကန်းတွေเนาะလူကြီးတွေရေးဆွဲကြတယ်ပြီးရင်သူတို့ချိုးဖောက်ကြတယ်။เนาะစီဝါရေးဆိုင်ရာဥပဒေ လက်နက်နဲ့ဆိုင်တဲ့လက်နက်ဥပဒေရင်းချမ်းရေးဥပဒေထိုရာတွေကိုလူကြီးတွေရေးဆွဲပြီးတော့လူကြီးတွေချိုးဖောက်တတ်ကြတယ်။နော်ကလေးတွေစခဲ့တဲ့စစ်ပွဲဆိုတာကဘာပေါ်မှာဘယ်တော့မှမရှိခဲ့ပါဘူး။လူကြီးတွေကသာကဘာစစ်ကျူးကျော်စစ်ဤတွင်စစ်စတဲ့ထိုရာတွေကိုဖန်တီးခဲ့ကြတာဖြစ်ပါတယ်။ဒါကြောင့်ချစ်သောညီကိုမောင်နှမာပေါင်းတို့အထက်ဖော်ပြပါ သို့သောဒီအကြောင်းချက်များကြောင့်ကျွန်တို့တို့တွေလည်းပဲကလေးသူငယ်များကဲ့သို့ယောသားဖြူစင်ပွင့်လင်းစွာကြင့်ကြံနေထိုင်ခြင်းအဖြစ်ဖျားသခင်နိုင်ငံတော်နှင့်ထိုက်တန်သောသူများဖြစ်နေအောင်ကြိုးစားရင်းလိုအပ်သောကျေးဇူးတော်များဆက်လက်တောင်းခံသွားကြပါစို့